ဒီဟာတော့တရင်သားတဲ့ပုံမှန်အစီအစဉ်ပေါ့နော်အဲ့မှာဒီတရင်မှာရှိတဲ့ဌာနတိတိကတောင်းယူထားတဲ့ဒီလေးတို့ ਨੇ ဒီတရင်မှာဌာနတွေမှာဘယ်လိုလက်ပတ်နေလဲဘယ်လိုစီမံဆောင်ရွက်ထားလဲပြီးတော့ဘာတွေလိုအပ်ချက်တွေရှိလဲဆိုတော့အခုသူမိတာနေကြတယ်အခုတို့တရင်မှုကတော့ပြွာလေးတစ်စစ်ကြောင်းနဲ့ခြေတန်းစစ်မျက်နှာပြင်မှာတောင်းထမ်းဆောင်နေရတဲ့အတွက်တရင်စီဖို့တော့သူမပါဘူးမတတ်နိုင်ဘူးနော်ဘို့လို့ဒီတိုင်းမှာရှိတဲ့တာဝန်တည်တည်ယူထားတဲ့ဒီလူကြီးကိုတွေရပဲစီဝေးကိုဖတ်လိုက်ကြခုအဲ့ဒါဆိုတော့ဒီတရေးပိုင်းပေါ့နော်အမိုးတရေးဘူးကြီးအမိုးကနေပြီးတော့ဒီတရင်ရဲ့လက်ပတ်နေတဲ့ဒီလုပ်ငန်းဆောင်တာတွေနဲ့ဒီအချက်တွေအဲ့ဒီအခုတင်ပြပါကျွန်တော်ဒီကျွန်တော်အနေနဲ့ပါရတော့ပေါ့ဒီစကန်အနေနဲ့ပါကျွန်တော်အကုန်အများကြီးပြင်ဆင်ထားတယ်လုပ်ထားတယ်ပေါ့နော်ဟုတ်ကျွန်တော်လုပ်ထားပါတယ်ဒီလတပြီးခဲ့လာတော့မဟုတ်ဒီလပေါ့6လပိုင်းမှာတော့ကျွန်တော်ဝက်မွေးမြူကြီးကျွန်တော်လုပ်ထားတယ်မွေးမြူလုပ်ထားတယ်ပြီးတော့စိုက်ပျိုးရေးပိုင်းလုပ်ထားတယ်ဟုတ်ပြီးတော့ကျွန်တော်ရဲဘော်ရဲ့ကျမ်းမာရေးစာဝန်နေရေးပြီးတော့ရဲဘော်ရဲ့မိသားစုကျမ်းမာရေးစာဝန်နေရေးကိုလည်းကျွန်တော်အားလုံးပညာရေးပိုင်းနေရာစပေါ့အားတွေကျွန်တော်အကုန်လုံးလုပ်ထားပါတယ်ဗျဒီရဲဘော်ကျမ်းမာရေးရဲဘော်မိသားစုပေါ့နော်ကျမ်းမာရေးဆိုတော့ဒီရဲဘော်တွေမှာတော့ငါတို့ဒီ MOH ကဖွင့်ထားတဲ့စေယုံတွေမှာငါတို့ကျမ်းမာရေးစောင့်ရှောက်မှုတွေကတော့ FOC တို့ဘယ်လိုသိရလဲ FOC ပေးထားတယ်ရဲဘော်မိသားစုတွေဆိုရင်ရောဒီစီကံပြတဲ့အချိန်မှာရဲဘော်ရဲ့ဥမာဇနီးများပဲဖြစ်ပေါ့နော်ဒီရဲ့ဖေးမိဘအရင်နဲ့ဖြစ်အဲ့လိုမျိုးတွေကြတော့ရော MOH ဘက်ကနေပြီးတော့အပြင်ကိုအခုလိုတက်ရင်ကနေပြီးတော့ဘယ်လိုကူညီဆောင်ရွက်မှုတွေဘယ်လိုချိတ်ဆက်ပေးမှုတွေလုပ်တာလဲရှိတယ်ကျွန်တော်ဒီရဲဘော်ရဲ့ဇနီးမယားပဲဖြစ်ပေါ့နော်ကျွန်တော်ရဲဘော်ရဲ့အဖေတို့မိဘပေါ့နော်အမေတို့ကျွန်တော်ပြီးတော့ရဲဘော်ရဲ့ညီမတွေရဲ့စားပေါ့နော်ကျွန်တော်ဒီကျမကြီးအဖေမိဘတွေဆိုလဲကျွန်တော်တို့ကျမကြီးတခုခုအဆင်မပြေဖြစ်တာဒါမှမဟုတ်စာဝတ်နေအဆင်မပြေအခက်အခဲဖြစ်တာဒါတွေကိုကျွန်တော်သူတို့ဆက်သွယ်လို့ရအောင်ကျွန်တော်ရဲ့ဖုန်းနံပါတ်ကို contact လုပ်ဖို့အတွက်ပေးထားတယ်ဗျကျမကြီး site မှာဆိုလဲကျွန်တော်ရဲဘော်ကတော့ FOC ရတယ်ဗျFOC ရတယ်ရဲဘော်ရဲ့မိသားစုကျမကြီးတွေပေါ့အဆင်မပြေတာမျိုးဆိုရင်ကျွန်တော်ကအားတွေလည်းအဆင်ပြေအောင်ပေါ့ကုန်ကြစိတ်ရှင်းပေးထားတာရှိတယ်ပြီးတော့ရဲဘော်ရဲ့မိသားစုပဲဖြစ်ဖြစ်ဇနီးမယားပဲဖြစ်ဖြစ်သွားဖို့လာဖို့အခက်အခဲဖြစ်တယ်ဆိုရင်ကျမကြီးချင်းနေဆိုးတယ်ဆိုရင်ကားနဲ့ပို့ပေးရမှာမျိုးဆိုရင်ကျွန်တော်ဒီတန်ရင်ထောက်ကနေမှကားငှားပြီးတော့ကားလွှတ်ပေးတယ်တကယ်လို့ဆိုင်ငယ်တို့အဆင်မပြေတော့ဘူးဆိုရင်လည်းဆိုင်ငယ်တို့လွှတ်ပေးတယ်ဗျဟုတ်ပြီးတော့ရဲဘော်ရဲ့ညီပေါ့ညီမတွေလည်းရှိတာအဲ့မှာဆိုရင်သူတို့ကျမကြီးပညာရေးပေါ့ပညာရေးဘက်မှာဆိုရင်လည်းသူတို့အခက်အခဲဖြစ်တော့ကျတော့အဲ့ပိုင်းတွေလည်းကျွန်တော်မြေပြင်ဆက်ဆက်မိုင်းနဲ့ညှိတဲ့ခါမှာမြေပြင်ဆက်ဆက်မိုင်းတွေကတော့ဒီရဲဘော်ရဲ့ညီပဲဖြစ်သေးပေါ့နော်ညီမဖြစ်တယ်ဂျာကာလာပညာရေးဖြစ်တဲ့ကြောင့်မို့လို့ဘယ်လိုလဲကုန်ကြစိတ်လာပေါ့ကျောင်းတက်စိတ်ကိုပေါ့လုံးစုံရှော့ချပေးရတော့ရှော့ချပေးနိုင်ပေါ့ဗျာအဲကြောင့်မို့တန်ရင်နေနဲ့ကျွန်တော်အဲ့ဒါတွေလည်းဖြည့်ရှင်းပေးထားတယ်ဗျဟုတ်ရဲဘော်တိုင်းရဲ့မိသားစုဝင်တွေကဒါမှမဟုတ်အခက်ခဲဖြစ်နေတဲ့ဟာတွေကိုပဲအဓိကဦးစားပေးရတာဘယ်လိုပုံစံသွားရလဲအခုတို့ကဒီတန်ရင်မှာကျတော့ဒီရဲဘော်အင်အားများတယ်နော်ရဲဘော်စစ်တီအင်အားများတော့ရှိတဲ့ budget နဲ့ကျတော့ဒီအခက်ခဲတွေဖြစ်နေမှာလိုအပ်ချက်တွေရှိနေမှာဆိုတော့အခုတကယ်ကိုအဆင်မပြေတဲ့မိသားစုတွေပေါ့အဓိကအဲ့လိုပဲဦးစားပေးလုပ်တာဟုတ်ဒီဘယ်လိုဆောင်ရွက်တာပေါ့ကျွန်တော်အဓိကဦးစားပေးရတော့ဒီအဲ့လိုပေါ့အဆင်မပြေတဲ့ရဲဘော်ပေါ့နော်အဆင်မပြေတဲ့ရဲဘော်မိသားစုပေါ့ဒါခက်ခဲဖြစ်တယ်မိသားစုကျွန်တော်တို့မှာရဲဘော်အားလုံးဆိုတော့တန်းပြည့်ဖြစ်အောင်ကျွန်တော်တို့ကစဉ်းစားပြီးလုပ်ရတာပေါ့ကျွန်တော်တို့မှလည်းတသမတ်ချမှတ်ပြီးမှဘယ်လောက်ထိအဆင်မပြေတဲ့မိသားစုဆိုရင်တော့ကျွန်တော်ထောက်ပံ့ပေးမယ်ဒီကျမကြီးစောင့်ရှောက်မှုကတော့ကျွန်တော်တို့ကဘယ်ရဲဘော်ရဲ့ဘယ်လိုပြောမလဲမိဘပဲဖြစ်ဖြစ်ဇနီးမယားဖြစ်ဖြစ်ကျွန်တော်တို့အားတော့အကုန်လုံးစောင့်ရှောက်ပေးတယ်ဗျလိုက်ပြီးတော့အကူအညီဆောင်ရတာမျိုးပေါ့တချို့ဒီကုန်ကြစိတ်ခံဖို့ပြုဖို့ခက်ခဲဖြစ်တာမျိုးဆိုလဲကျွန်တော်အဲ့လိုမျိုးရှင်းပေးတယ်လုပ်ပေးတယ်ဗျဝါဒီလေဒီဝန်ကြီးဌာနနဲ့ချိတ်ဆက်တဲ့အပိုင်းပေါ့နော်အဲ့ဒီဘိုင်းတွေမှာလည်းဒီရေးဘက်ကတာဝန်ယူထားတာဆိုတော့အခုနန္ဒလိုင်းအခြေအနေကဝန်ကြီးဌာနနဲ့ချိတ်ဆက်ဖို့ရမှာအခက်အခဲရှိတော့တာကိုလို့သိတယ်ဒီရင်တော့ဒူးကြည့်ရတာမျိုးပေါ့နော်ရင်တော့အင်တာနက်လိုင်းရတဲ့နေရာမျိုးသွားတော့တဲ့အချိန်မှာ VPN အခုအဆင်မပြေတော့တာမျိုးရှိတယ်
အဲ့လိုကြတော့အခုဝန်ကြီးဌာနနဲ့ချိန်ထက်တဲ့အပိုင်းတွေမှာညီလေးဘယ်လိုသွားနေရလဲအခုမိုးတွင်းကာလဆိုတော့လမ်းမဆက်တွေကြီးရတယ်အတော်သွားခက်ခဲတော့ကြတော့အခုအဲ့ဒါရောဘယ်လိုဖြေရှင်းထားလဲ ဝင်ထားတဲ့ချိတ်ဆက်ဖို့ဆိုရင်တော့ line သုံးဖို့လိုတာကိုကျွန်တော်တို့အပေါ်လိုတာပေါ့ချိတ်ဆက်တာဒီ line ပေါ်ပဲချိတ်ဆက်ရတာများတာကိုအဲ့မျိုးဆိုတော့ကျွန်တော် line ဒီစကန်နဲ့ဆင်းဖို့ဆိုရင်တော့မိုးရစီတော့တည့်တိုင်းပဲဟိုစကန်ဆိုတော့ချမ်းသာတယ်မဟုတ်တော့ကတ်တယ်လည်းခင်းထားမဟုတ်တော့လေခက်ခဲတယ်ဒီဘက်မှာတော့အောက်ပိုင်းနေမှာပေါ့နော်အောက်ပိုင်းဆိုဒီဘက်ဒီမှာတော့ဟို Starlink ဆိုင်တွေရှိတယ် online ရတဲ့ဆိုင်တွေရှိတယ်အဲ့မှာဆိုကျွန်တော်တနားယူ2000အဲ့လိုပေးပြီးတော့တယ်ဟိုကျွန်တော်တို့ဒီ online တည့်ရတဲ့ zoo တို့ဘာလို့အချိန်နေမျိုးမှဆိုရင်တော့ကျွန်တော်တို့ဟိုအချိန်ညှိပြီးတော့မှဈေးနှုန်းချိုးတာအောင်တော့အဲ့လိုပြောပြီးတော့မှသုံးရတယ်အဲ့လိုနေကုန်ဆိုတော့ဟုတ်ကဲ့ အဲ့ဒါလည်းအခုတို့တော့ကဟိုလိုအပ်ချက်တစ်ခုအခက်အခဲတစ်ခုလိုဖြစ်နေတာအဲ့ဒါနဲ့ line ကဒါမဲ့လည်းဒီပေါ့အခုတို့တက်ရင်အတွက် Starlink လေးဒီကိုကြီးထောက်ပံ့ပေးမဲ့သူမျိုးရှိရင်တော့ကောင်းတာပေါ့ဒါပေါ့အဲ့ဆိုတော့ဒီပြဿနာတွေအခက်အခဲတွေတော့ဖြေရှင်းပေးနိုင်တာဒါပေါ့ okay အဲ့ဒါပြီးတော့အခုတို့ဆက်သွယ်ရေးသွားလေးလက်ကွယ်မင်းဆက်သွယ်ရေးမှာအခုဆောင်ရွက်နေတဲ့လုပ်ငန်းဆောင်တာတွေပေါ့နော်ဒါရဲ့ဒီလက်ပတ်မှုတွေရဲ့ပြီးတော့လိုအပ်ချက်တွေပေါ့လိုအပ်ချက်တွေအခက်အခဲတွေအဲ့ဒါကိုအခုတို့တင်ပြပေးတို့ဗာကျန်းဌာနေအနေနဲ့ပထမဦးစားပေးချက်ကိုတော့ကျွန်တော်တို့ဒီလေချောင်းရံကာကွယ်ရေးကိုကျွန်တော်တို့ပထမဦးစားပေးအနေနဲ့လုပ်နေတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီခွေးတွေကပေါ့ဗျာဒီလေချောင်းတိုက်ခိုက်မှုကကျွန်တော်တို့ဒီမကြာခဏဆိုလိုပြုတ်လုပ်နေတာကျွန်တော်တို့ဘက်မှာဒီတခြားဘက်တွေမှာလည်းကျွန်တော်တို့လေချောင်းတိုက်ခိုက်မှုတွေလုပ်နေတယ်။အဲဆိုတော့ပြည်သူတွေရဲ့ချိန်နဲ့တပြေးညီတင်းတွေရနိုင်အောင်လို့ကျွန်တော်တို့ဒီဗာကျန်းဌာနေအနေနဲ့ဦးစားပေးပြီးတော့ဆောင်ရွက်နေရပါဒီလေချောင်းရံကာကွယ်ရေးပြီးတော့ဒုတိယချက်အနေနဲ့ကျွန်တော်တို့ဒီမျိုးနယ်တွင်းကပြူခွေးကြံနေဒါမှမဟုတ်ရင်ပြီးတော့ရဲစခန်းတွေကနေပြီးတော့ခွေးတွေထွက်လာခွေးတွေဘာလုပ်နေလဲနော်ခွေးတွေရဲ့လှုပ်ရှားမှုကိုကျွန်တော်တို့အချိန်နဲ့တပြေးညီသတင်းပေးတာရှိတယ်ပြီးတော့ကျွန်တော်တို့လိုအပ်ချက်အနေနဲ့ကတော့ကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီဗာကျန်းထားနေမှာထိုင်စက်နှလုံးထိုင်တာဗျထိုင်စက်နှလုံးထိုင်တာရှိတယ်အရင်လားကကျွန်တော်တို့ဒီမိုးရွာတာရောပြီးတော့ကျွန်တော်တို့ဒီဆက်သွယ်ရေးကုန်းကကျွန်တော်တို့နေတဲ့တဲကမိုးမလုံတာရောပေါ့ဗျာမိုးမလုံတော့ကျွန်တော်တို့ဒီဆက်တလုံးကျွန့်သွားတယ်ဗျအရင်လားဆက်တလုံးကျွန့်သွားတယ်ဒါကျွန်တော်တို့အစားထိုးတစ်လုံးအနေနဲ့ပြန်ဝယ်ထားတာရှိတယ်ဒါပေမဲ့အဲ့ဒီပြန်ဝယ်ထားတဲ့ set တော့ကိုကျွန်တော်တို့အခါကျင်းငွေကမရှင်းရသေးဘူးဗျခုလောဆယ်မှာမင်းတို့ဗာကျန်းရဲ့ဒီဆက်သွယ်ရေးဌာနမှာကအထိုင်ဆက်ဖို့ရှင်းဖို့လိုအပ်နေတာပေါ့အရေး ဟုတ် ပေါ့ အရေးပေါ်ထိုင်သက်ဖို့ရှိမှုတော့ ဒီအဲ့ဒါကိုအခုဘန်နာကြီးနဲ့ညှိပြီးတော့မင်းတို့အဲ့ဒါကိုအများဆုံးဖြည့်ရှင်းပေးနိုင်အောင်အခုဘက်ကဆောင်ရွက်ပေးမယ်နော်ဒီ11မင်းဒုံးနဲ့ပတ်သက်ပြီးတော့အခုလှုပ်ရှားနေတဲ့စစ်စင်ရေးအခြေအနေတွေပြီးတော့ဒုံးတင်းမှာရှိတဲ့ပစ္စည်းတွေပြီးတော့လိုအပ်ချက်တွေတော့မင်းတို့သွားနေတဲ့လက်ပတ်နေတဲ့ပုံစံတွေလည်းအခုတင်ပြပေးပါ ဟုတ်ကဲ့ကျွန်တော်အခုလက်ရှိဒုံးတီးမှာဆိုရင်ပေါ့နော်တစ်စိတ်တစ်စိတ်နဲ့ကျွန်တော်တို့ခြာတုံးဖြစ်ဝန်းတုံးစည်းရယ်မားဘစ်တတီစကောက်တစည်းရယ်ကျွန်တော်တို့ရှိတယ်အခုလက်ရှိမားဘစ်တတီကရှေ့တန်း view 41စစ်ကြောင်းကိုရေးပေါ်ထည့်ပေးလိုက်တဲ့အတွက်ကကျွန်တော်တို့မှာဖြစ်ဝန်းတုံးစည်းပဲကြံခဲ့အခုကြံခဲ့တဲ့ဖြစ်ဝန်းတုံးစည်းနဲ့တခြားနီးစပ်ရာမဟာမိတ်ဖွဲ့စည်းရင်းနဲ့လည်းပူးရဲမစ်ရှင်ပေါ်ဆောင်နိုင်မှုကကျွန်တော်တို့စူးစမ်းနေတယ်စကောက်မရှိတဲ့တော့ကကျွန်တော်တို့မစ်ရှင်လုပ်ရမှာအခက်ခဲလေးရှိဥပမာဗျာကျွန်တော်တို့ချလိုက်တဲ့ဘုံဒီကတာဂက်ကိုထိရောက်လားကြောသွားလားလိုးသွားလားကျွန်တော်မတိအောင်ဖြစ်နေအဲ့လိုဖြစ်နေတဲ့တော့ကကျွန်တော်တို့စကောက်တစ်စီးလိုအပ်တယ်လက်ရှိပေါ့ကျွန်တော်ရေးပေါ့နောက်ပြဝင်းကအထိုင်စခန်းတွေကိုပဲဘုံဒီချလို့ရတဲ့တော့ကအောင်ဆိုရင်ရွေလျက်စစ်ကြောင်းတွေပါကျွန်တော်တို့ကစီးရေးဖော်ဆောင်ဖို့ဆိုရင်မတီရိုတာ6လက်တစ်စီးလောက်တော့လိုအပ်မယ်6လက်တစ်စီးကဟုတ်တယ်ညီလေးပြောသလိုပဲအခုတို့ကဒီယူလီယာစစ်ကြောင်းတွေကိုစစ်စီရေးလုပ်မယ်ဖြတ်တောက်ရေးလုပ်မယ်ဆိုရင်တော့ဒီ6လက်တုံးလေးမှာပဲကိုတို့အဆင်ပြေနော်အခုဖေဝန်းတွေကတော့အထိုင်တီနေရအတိအကျတွေပဲကိုတို့ကအထိုင်တွေကိုပေါ့ကွာညာပြအထိုင်တွေကိုပဲကိုတို့ကစစ်စီရေးလုပ်လို့ရတယ်အဲ့ဒါဆိုရင်ဒီမာတီ6လက်တုံးတစ်စီးရဲ့ဒီတက်ဆင်မယ်ဆိုရင်ခံမှန်းဘယ်လောက်ငွေကုန်ကြရှိဟုတ်ကဲ့ပါပေါ့ဒီကျွန်တော်တို့6လက်တစ်စီးဈေးနှုန်းကျွန်တော်အထင်ပေါ့300ဝန်းကျင်လောက်တော့ရှိမယ်ထင်300ဝန်းကျင်လောက်အခု300မှာဆိုရင်ဘတ်ဂျက်ပိုင်းဆိုင်ရတယ်တော့အတော်လေးကိုခက်ခဲရှိတာဒါမဲ့ဒါလည်းအခုလက်ရှိစီရေးအခြေအနေမှာကမရှိမဖြစ်လိုအပ်နေတဲ့ပစ္စည်းတော့ဖြစ်တယ်
အဲ့ဒါကိုတော့ဗန္ဒာရေးဘက်နဲ့အခုညှိပြီးတော့တက်စင်ပေးနိုင်မပေးနိုင်တော့ပြန်ပြီးတော့ကြောင်းပြန်ပြီနော်ဘာလို့လဲဆိုတော့ငွေကြီးကတင်း300လောက်တော့ရမှာဆိုတော့အခုလုံးမှရန်ကုန်ကလည်းအခုအပူငွေသိမရှိဘူးဖြစ်တယ်ပြီးတော့လာတဲ့ဝင်နဲ့ထောက်ဖို့ငွေရလဲအရင်တော့မဟုတ်တော့အခုတို့စီအခုတို့လုံးချရှိတာလုံနေပေမဲ့တချို့ထောက်ဖို့တဲ့အပိုင်းမှာတော့အားနည်းချက်တွေရှိတာအဲ့အတွက်ကြောင့်လိုအပ်ချက်ကိုတင်ပြပြီးတော့ကျေးဇူးတင်တယ်ဒါကိုတော့ဗန္ဒာရင်းနဲ့ပြန်ညှိပြီးတော့ပဲကျွန်တော်ကိုပြောလို့ပြန်ပြီးတော့တက်ဆင်ပေးနိုင်မပေးနိုင်တော့ကိုတို့ပြန်ပြီးတော့ဆင်ဖြတ်ချက်ချ